2008 ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်နိုင်ဖို့လွှတ်တော်ပြင်မကနေလှုပ်ဆောင်သွားမယ်လို့တိုင်းသားခေါင်းဆောင်တချို့ကပြောဆိုလိုက်ပါတယ်ဒီသတင်းကိုဦးညံကြီးကပေးပို့ထားပါခင်ဗျာ ဖွဲ့စည်းပုံအခြေခံဥပဒေကို2005ရွေးကောက်ပွဲပြီးမှပြင်ဆင်နိုင်မယ်လို့ပြီးခဲ့တဲ့ရပ်ပိုင်းအတွင်းပြည်ထောင်စုလွှတ်တော်နာယကသူရဦးရွှေမန်းကထုတ်ဖော်ပြောဆိုလိုက်တဲ့အပေါ်စီးလုံးညီညွတ်သောတိုင်းသားလူမျိုးများမဟာမိတ်အဖွဲ့ UN ကပြောဆိုလိုက်တာပါလက်မှတ်အားသာနေပါတော့လွှတ်တော်ပို့ထားတယ်တလောက်အင်းနဲ့အားနယ်ပို့တာတော့မှအပါဖြစ်မလာဘူးเนาะအခုပြင်မယ်ဆိုရင်တော့မှအသေးဖွဲ့လေးတွ
မျိုးသားပြန်လဲတင်းမြတ်ရေးငြိမ်းချမ်းရေးဆိုတဲ့ကိစ္စတွေကတပါးလဲကျွန်တော်တို့ပါအောင်ကျွန်တော်လုပ်နိုင်တယ်လွတ်တော်ပြင်ပမှာလဲအခြားနိုင်ငံရေးအဖွဲ့အစည်းတွေပေါ့ဒါရနာလဲနဲ့ကဲအဖွဲ့အစည်းတွေအများကြီးရှိတယ်တခြားနိုင်ငံရေးအဖွဲ့အစည်းတွေလည်းအများကြီးရှိတယ်ဆိုတော့သူတို့ရဲ့တဘောလားသူတို့ရဲ့အစံတော့ကျွန်တော်တို့ဆန္ဒလို့မရဘူးဆိုတော့ကျွန်တော်တို့ကတော့လွတ်တော်ပြင်ပပဲကျွန်တော်တော့တော့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးသူရဥွှေမန်းနဲ့တပ်မတော်ကာကွယ်ရေးဦးစီးချုပ်တို့ပြောဆိုခဲ့တဲ့စကားတွေပေါ့တိုင်းသားလက်နက်ကိုင်အင်အားစုဖြစ်တဲ့ကယန်းပြည်သက်ပါတီရဲ့တာဝန်ရှိသူတို့က DVB နဲ့တီးသန့်တွေ့ဆုံစဉ်မှာအခုလိုထောက်ပြပြောဆိုခဲ့ပါတယ်။သူရဥွှေမန်းဖြစ်စီဗိုလ်ချုပ်ဦးကြီးမင်းအောင်ဖြစ်စီ2006ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်ဖို့သဘောထားမရှိဘူးလို့လည်းကျွန်တော်ပြောနိုင်ပါတယ်။2006ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်နိုင်ရေးအတွက်ထုတ်တော်ပြန်มาပဲစူးစမ်းနေမယ်ဆိုရင်တော့ဒါကမဖြစ်နိုင်ဘူးမျောလင်းချက်လုံးဝမရှိဘူးလို့ဟိုကျွန်တော်တိကျပြောနိုင်ပါတယ်ဒီတော့ပြန်มาနီးလမ်းနေပဲဆောင်ရရတော့မှာဖြစ်တယ်ဒါအဖြစ်ထွက်သွားပြီလို့ကျွန်တော်ပြောချင်တယ်ဖွဲ့စည်းပုံပြင်ဆင်ရေးအတွက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့88မျိုးဆက်ငြိမ်းချမ်းရေးနဲ့ပွင့်လင်းလူဖွဲ့စည်းကလူလူဆန္ဒမဲကောက်ယူရမှာလက်မှတ်5သန်းရရှိခဲ့ပြီမယ်လေကာကွယ်ရေးဦးစီးချုပ်ကတော့လက်ရှိလူဦးရေ7ပုံတစ်ပုံပဲရှိတယ်လို့တုံ့ပြန်ထားပါတယ်။ဖွဲ့စည်းပုံပြင်ဆင်ရေးရာလွှတ်တော်နဲ့သာအဓိကသက်ဆိုင်တယ်လို့သမ္မတနဲ့ကာချုပ်တို့က VOE နဲ့တွေ့ဆုံရမှာပြောဆိုထားပါတယ်။ကျွန်တော်ကမြန်ကြီးပါ